ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ပေကျူးစုနဲ့ရေမိုင်150လောက်ကွာဝေးတဲ့ကမ်းလွန်လုံးကွက် M50 မှာရေနံနဲ့သဘောတုံးွေတွေကိုစမ်းသက်ရှာဖွေအောင်မြင်ရင်တရင်တိုင်းတိုင်းအတွက်ဈေးနှုန်းသက်သာတဲ့လက်စင်မီကိုရောင်းချပေးသွားမယ်လို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအော်တိုဘားလ18ရက်နေ့ကဘိန်းမြို့မှာဒေသခံလူထုတွေကိုရှင်းလင်းပြောပြတဲ့တွေ့ဆုံပွဲမှာပြောဆိုခဲ့တာပါ။ဖြစ်ရှိလာမဲ့သဘောတုံးွေတွေကအများစုကိုပြည်တွင်းမှာသာအချိုးကျတုံးဆွဲသွားမယ်လို့လူထုတွေ့ဆုံပွဲမှာ CFG Energy Petrol Limited ကုမ္ပဏီဘက်ကပြောဆိုသွားပါတယ်။တို့ကကျွန်တော်ထုတ်လုပ်တဲ့အစင်မဟုတ်ဘူးခုမှကျွန်တော်စမ်းသပ်ရှာဖွေတူဖို့တဲ့အစင်မရှိသေးတယ်ပြီးတော့ကျွန်တော်တို့ရဲ့ PSC စာချုပ်ကကြာတော့ကျွန်တော်တို့ကဒေတာကိုပဲကျွန်တော်ရောင်းမယ်ဒေတာပို့ချင်ရင်ကျွန်တော်တို့ကလျှက်ဒီတဘာဝတန်းငွေတွေကိုနိုင်ငံခြားပို့လို့ရဒါပေမဲ့ကျွန်တော်တို့ကဘာလို့ဓာတ်ငွေတွေတော့မကုန်ကြမရောင်းမနဲ့ကျွန်တော်တို့ကလျှက်စစ်ထုတ်လုပ်တဲ့စက်ရုံတွေ gas turbine တွေနဲ့ combine စာကဲတွေနဲ့လုပ်မယ်ဆိုတော့ကျွန်တော်တို့ပို့ပြီးကျွန်တော်တို့ကုမ္ပဏီတွေလည်းအကျိုးမြတ်ရမယ်ဒေတာတွေလည်းရမယ်ကျွန်တော်တို့ကတခါကုန်ကြမ်းကိုပြပပို့တာမဟုတ်နဲ့ကုန်ကြောင်းနဲ့ပို့တဲ့ခါဒါကကျွန်တော်တို့တခြားကုမ္ပဏီနဲ့ကျွန်တော်တို့ကွာတယ်ကုမ္ပဏီနေနဲ့ကမ်းလွန်လောက်ကအမှတ် M50 မှာရေနံနဲ့သဘာဝတန်းငွေရှာဖွေစမ်းသပ်ဖို့တွင်းတွင်းချင်းလုပ်ငန်းကိုလာမယ့်2019ခုနှစ်အတွင်းမှာလောက်ကင်သွားမှာပါ။ဟို CFG ရာနေပြီလာထုတ်ရင်ကျွန်တော်တိုင်အတွေ့လဲရန်တိုင်မယ်ဆိုတော့သူရန်နိုင်တဲ့ plan တွေစစ်စစ်ချင်တာပေါ့နော်။ကျွန်တော်တို့ဒီတိုင်အတွက်ဒီလက်ဆက်အတွက်ဘယ်လို plan လုပ်ထားတယ်သူတို့တကယ်ရှာဖွေတွေ့ရှိရင်ကျွန်တော်တိုင်အတွက်ဘယ်လို plan တွေရှိတယ်သူကျွန်တော်တို့သိစစ်ချင်ရစစ်ချင်တာ။အမှတ်လင်းလာတော့ကိုတို့ရတော့တူမာဒီမီတာ2000လောက်မှသာတူမဲ့ဆိုတော့ကျွန်တော်ငါးဖန်းလေတာမီတာ2000လောက်တော့မတော်နိုင်ပါဘူးခုမီတာ900လောက်မှတော့သူဖန်းလို့နိုင်ပါတယ်မီတာ2000အထိတော့ကျွန်တော်တို့ဖန်းတဲ့အဆက်တော့မရောက်သေးပါဘူးလက်ရှိချိန်မှာလက်စစ်မီကိုဘိတ်ခရိုင်အတွင်းကမြို့နယ်၄မြို့နယ်မှာမီတာတယူနစ်ကို400ကျော်ကနေ600နီးပါးအသုံးပြုနေရပြီးဈေးအကြီးဆုံးအသုံးပြုနေရတာလည်းဖြစ်ပါတယ်ဒီသတင်းကိုတော့ဒီမိုးသွေးကရိုက်ကူးပေးပို့ထားတာပါ